ောက်ကောက်ထွေးလို့ရပါသေးတယ်။တမရော်ကတရားစွဲဆိုထားတဲ့ကလေးစစ်သားဟောင်းကိုအောင်ကိုထွေးဟာသူ့ကိုတရားစွဲဆိုထားတဲ့တမရော်အရာရှိနဲ့တရားလူပြတတ်သေးတွေကိုဖျက်ဆီးနိုင်တဲ့သူမဟုတ်တဲ့အပြင်တရားစီရင်ရေးပြက်ပြားအောင်ဆောင်ရွက်နိုင်သူမဟုတ်တဲ့အတွက်အာမခံပေးဖို့တရားစွဲဆိုခံထားရတဲ့ကိုအောင်ကိုထွေးရဲ့ရှေ့နေကဒီကနေ့တကုံမြို့သစ်စိတ်ကမ်းမြို့နယ်တရားရုံးမှာရှောက်ထားခဲ့ပါတယ်။အာမခံရှောက်ထားခဲ့မှုအပေါ်မြို့နယ်တရားသူကြီးကဒီကနေ့အပြီးသက်ဆုံးဖြတ်ချက်မချခဲ့ပဲနောက်ယုံချင်းကိုထပ်မံချင်းဆိုလိုက်ပါတယ်။ဒီကနေ့အာမခံမရခဲ့တဲ့အပေါ်ကိုအောင်ကိုထွေးရဲ့ရှေ့နေဦးစော်မင်းလိုင်ကအခုလိုပြောပါတယ်။အမကံပေးတဲ့အနေထားမှာတရားရုံးရဲ့ဆင်ခြင်ုံတရားအချို့သောယုံတွေမှာကိုလည်းအမှုတွေစစ်ခဲ့တာပဲဒီလိုအမကံရှောက်ထားခြင်းနဲ့ပတ်သက်ပြီးကဲဥပဒေရရှိပါပြောမလဲဥပဒေဘက်ကရှောက်လဲချက်ဘလို့ချက်ချင်းနှစ်ဖက်ရှောက်လဲချက်ပေးပြီးအဲ့ယုံကချက်ချင်းချခဲ့တဲ့ထုံးတာရကရေလည်းအများကြီးရှိတယ်မြန်မာပြည်ရဲ့တရားရုံးတွေမှာအဲ့တော့တရားရုံးရဲ့ဆင်ခြင်ုံတရားရလို့ဥပဒေမှာပြဋ္ဌာန်းထားတဲ့အတွက်တရားရုံးကဆင်ခြင်မှုအဲ့ဆင်ခြင်ုံတရားအရဆင်ခြင်မှုအချိန်ယူတာပေါ့နော်အခုချက်ချင်းကိုသူမစင်ညင်နိုင်သေးလို့စင်ညင်မှုအတွက်အချိန်ယူတဲ့သဘောပါပဲတရားရုံးကဒီကနေ့အာမခံရှောက်ထားမှုကိုဆုံးဖြတ်မပေးခဲ့တာနဲ့ပတ်သက်ပြီးကိုအောင်ကိုထွေးရဲ့အမဖြစ်သူမတ်နေစာထွန်းကအခုလိုပြောပါလဲအမကတော့ဒီတမင်တကာပေါ့နော်ဟိုညှင်းဆဲပြီးတော့တမင်တကာချိန်နေတယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့တကယ်ပေးမယ်ဆိုလဲပေးလို့ရပါတယ်ရုံးချင်းကဒီမှာလဲမားလို့ပထမတစ်ခေါက်ကစာနဲ့တင်တယ်အခုဟာကအမရဲ့ရှင့်နေရလဲနှုတ်နဲ့တင်တယ်တကယ်ပေးမယ်ဆိုရင်လဲပေးခွင့်ရှိရသားနဲ့ဘာဖြစ်လို့ဒီလိုမျိုးတွေမပေးဘဲနဲ့နောက်တစ်ပတ်ကိုထပ်ချိန်တာလဲပေါ့နော်ဒါကတော့ရှင်းပါတယ်အမလို့ဘက်မှာတရားဥပဒေဆိုတော့အမလို့ပြည်သူဘက်မှာမရှိဘူးဆိုတာတော့ရှင်းနေပါတယ်ဒီကနေ့ရုံးချင်းမှာတရားလိုဖြစ်တဲ့ဒုတိယဘုံမူကြီးမျိုးမြအောင်ကိုစစ်ဆေးရမှာမြမတက်မတော်ကနေတက်မတော်သားတွေထွက်ပြေးတဲ့အခြေအနေတွေတက်မတော်အတွင်းစိုက်ပျိုးရေးလုပ်ငန်းတွေဆောင်ရွက်နေမှုအခြေအနေတွေနဲ့ပတ်သက်ပြီးမေးမြန်းခဲ့တာဖြစ်ပါတယ်။ဒုတိယဘုံမူကြီးမျိုးမြအောင်ကကိုအောင်ကိုထွေးဟာပြစ်မှုကျူးလွန်ပြီးမှတက်မတော်ကနေထွက်ပြေးသွားတာမဟုတ်ကြောင်းကိုလည်းထွက်ဆိုခဲ့ပါတယ်။ RFA သတင်းဌာနကိုဖြေကြားခဲ့တဲ့အထက်မှာနိုင်ငံတော်အစိုးရနဲ့နိုင်ငံတော်ညီဝက်ပြည်ပြားရေးထိခိုက်စေတာတွေမပါဝင်ဘူးလို့ကိုအောင်ကိုထွေးကဒီကနေ့တရားရုံးထုတ်မှာပြောပါတယ်။ငါကာကွယ်မှာနိုင်ငံတော်အစိုးရကိုဖြစ်စေနိုင်ငံတော်ညီဝင်ရေကိုပြည်စင်လို့ပြတန်းထားတယ်ကျွန်တော်အာရဗီသတင်းဌာနမှာကလေးစစ်သားကိစ္စနဲ့ကျွန်တော်အမှန်တကယ်ဒုက္ခခံစားခဲ့ရတဲ့အကြောင်းကိုကျွန်တော်ပြောခဲ့တယ်နိုင်ငံတော်အစိုးရလည်းမပါသလိုနိုင်ငံတော်အစိုးရလက်ရှိတာဝန်ထမ်းဆောင်နေတဲ့လူတွေရဲ့လူပုဂ္ဂိုလ်နံပါတ်တွေလည်းမပါပါဘူးအဲ့တော့ကျွန်တော်သိချင်တာကအစိုးရဆိုတာအစိုးရဟာအစိုးရလို့သုံးနှုန်းထားတဲ့အစိုးရဟာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာအစိုးရလားနိုင်ငံတော်အစိုးရစစ်တပ်လားဆိုတာကျွန်တော်သိချင်ပါတယ်ဒီလိုမတရားဖန်ဆင်းမှုတွေလုပ်နေတဲ့ကာလပတ်လုံးကျွန်တော်နိုင်ငံအခုချိန်ထိလွတ်လပ်ရေးရတယ်မှာမဟုတ်ဒီမိုကရေစီသာရနေတာလာမယ့်အောက်တိုဘာ9ရက်နေ့မှာကိုအောင်ကိုထွေးအာမခံရှောက်ထားမှုနဲ့ပတ်သက်ပြီးတကုံမြို့သစ်မြောက်ပိုင်းမြို့နယ်တရားရုံးကအမိန့်ချမှတ်မှာဖြစ်ပါတယ်ခင်ဗျာ